가돼굴어공변시공비별도말해별도만해디라밈다인자마랑베미네게조가벼슈니치조가매예네트민서네야레캄마글라단네치캄마스쇼네야레다리하두정레다리하루세미시레루리정베피마가စစ်ပေးတင်နေပြီမင်းတို့နဲ့မဆိုင်တယ်လို့ဘယ်လာတောင်းနှံပြေမှာမစည်းလုံးကြပဲကလတ်သက်ဘာသွားပြောနေတုံးလားကောက်ယူမီမဟုတ်ဘူးဆိုပြီးအောင်ပွဲများခင်တွေးကုန်ပြီနေချောင်းရင်ပြီးရောဆိုတဲ့ဂျွန်စိတ်တွေလည်းဝင်ကြကုန်ပြီမရှိမှကိုကိုပြန်မေးအဖြစ်တွက်လိမ့်ပြလို့မစိတောင်းဝင်တိစိတ်မရှိတဲ့မင်းနဲ့ဒီမိုကရေစီတန်ရဲ့လာလို့ပြီးဆက်မှုတစ်ခုမှမရှိပဲအောင်မြင်မှုတွေရယူလာလို့ဘီကပဲအရှောင်မနေနဲ့ကိုယ်တိုင်ပါဝင်ထားကျစားလို့ကဲကဲကဲပြောစမတိုင်းနာခစားချက်နားလေပြီလို့ပြောပြီးတော့သွေးသွားတဲ့လောက်ရက်တွေကစားတဲ့ညီတို့သူ့ဘာသူစစ်ဖြစ်နေတာငါတို့နဲ့မဆိုင်ဘူးဟုတ်လားမင်းမျိုးတွေမှာပါတီလူလာငါတို့ကတမြင်တဲ့နေတည်တဲ့တော့တည်းဆန္ဒတအောင်မင်းတော့ရဲရိတ်ခါမပါပဲတက်လောက်တော့နေကြည်တက်ကြီးရွယ်အိုကွင်းဆောင်မိခင်နဲ့ကလေးတွေခမညာလဲအဖျားတည်းနီးမင်းစားချိန်စားနေပကံတဲ့ဝန်းနေမှုမြိတ်ကြရင်အိမ်ဝေးမှာနေစင်နေမြတ်ကုမြိတ်ကုပြန်စားနေရတယ်တော်တွေဟာ